မနေ့ပြန်စနေနေ့ဆိုလို့ရှိရင်တော့အာဇာဝါဒနာရှင်တွေအားပေးနေတဲ့မြန်မာရှူ23နဲ့ VNN တို့အချိန်နဲ့ရှင်ပြန်ရမယ့်အချိန်ဖြစ်ပါတယ်။ဒီအချိန်မှာဆိုလို့ရှိရင်မြန်မာပြည်သက်တွေအားလုံးနဲ့ရင်ခုန်ပြီးတော့စိတ်လုံရှားနေသလိုပဲအနုပညာရှင်တွေအနေနဲ့လည်းပဲမြန်မာကိုသူတို့အနေနဲ့ဘယ်လိုမျိုးနည်းနည်းမျှော်လင့်ထားတယ်အားပေးထားတယ်ဆိုတာပြပြချင်ပါတယ်။ဒါကြောင့်မို့လို့ဒေသန်ရှင်မိဆန်တွေကလည်းပဲရှူ23ရဲ့မနေ့ပြန်ဒါဘောလုံးကံမဲ့အကြောင်းနဲ့ပတ်သက်ပြီးတော့သူ့အနေနဲ့ရင်ခုန်တန်တွေကိုအခုလိုပဲပြပြထားပါတယ်။မိဆန်တွေဘောလုံးနဲ့ပတ်သက်ပြီးတော့အရန်တော့မသိဘူးဗောဒါမြန်မာပါတဲ့ပွဲတိုင်းမိဆန်တွေကြည့်ပြပါတယ်ကြည့်ပြီးတော့အရန်လည်းအားပေးရဲ့အမလို့အမရဖြစ်ပြီးတော့အော်ချစ်ချက်တငယ်ချင်းတွေလည်းအဲ့လိုမျိုးအားပေးရမျိုးတွေလည်းရှိတယ်။အခုဆိုရင်လည်းတော်တော်ဟိုနိုင်ခဲ့ပြီးခိုးရတယ်အများကြီးသွန်းနိုင်နေဆိုတော့ဟိုအပေါ်အထိတက်နိုင်မယ်လို့မိဆန်ကြီးယုံကြည်ပါတယ်။တကယ်လို့ဒါပေါ့နော်။မြန်မာနောက်ဆုံး final အဆင့်ထိရောက်သွားရင်မိဆန်ကြီးစိန်ဘူးကိုသွားပြီးတော့ကိုယ်တိုင်အားပေးမယ်လို့လည်းစဉ်းစားထားပါတယ်။မနိုင်ပြောရင်ကျွန်တော်တို့အသင်းအသစ်တစ်ခုကိုကြည့်နေရတယ်လို့ပေါ့နော်။ဘာလို့လဲဆိုတော့ပြီးခဲ့တဲ့နှစ်ကအသင်းတွေကနှစ်ယောက်သုံးယောက်လောက်ပဲပြန်ပါလာပြီးတော့ကျွန်တော်လည်းပြီးစဉ်အသစ်တွေတော်တော်မျက်နှာသစ်တွေနဲ့ကန်နေတာလည်းတွေ့ရတယ်။နောက်စိတ်ထဲပိုင်းရောကစားအားပိုင်းရောတော်တော်လေးကိုအားရစရာနေတာပေါ့အရင်တော့ဆိုပထမပိုင်းပြီးရင်ဒုတိယပိုင်းစတက်မနာပြူသွားတယ်ဒါပေမဲ့အခုဒီအသင်းကတော့ရှယ်ပဲဆိုတော့ကျွန်တော်ဒီနေ့ရွှေမှန်းထားတယ်အင်းဒီ U23 အသင်းဆိုတာအခုစီးကိန်းမှာဝင်ကန်လိုက်တော့မှကိုယ်တွေလည်းမျောဝါးထင်ထင်မြင်ရတာပေါ့နော်ဖွဲ့စည်းထားတယ်ဆိုတာတော့သိတယ်သူတို့ဟိုတယောက်စီဟိုအခြားအသင်းတွေမှာသူတို့အသင်းတွေမှာကစားကြတာတွေကတော့ရှိကြတာပေါ့ဒီလိုတစုတစည်းရဲ့နဲ့ U23 အသင်းဆိုတာပေါ်ပေါက်လာတော့ကိုတို့ဒီစီးကိန်းမှာစပြီးမြင်လိုက်ရတယ်အကုန်လုံးဟိုအသင်းစုစည်းမှုအားကောင်းတယ်ပြီးတော့ဟိုတူးချင်းတယောက်ချင်းရဲ့စွမ်းရည်တွေပြည့်ဝတယ်အဲဟိုတခုပဲကိုတို့အခုမထင်မှတ်တဲ့ပြိုင်ဘက်တွေကိုနိုင်သွားတယ်အဲ့တော့ဟိုအကသာသမားတွေရဲ့ကျွမ်းကျင်ပိုင်နိုင်တဲ့ဘလုံးပညာနဲ့နော်ဟိုအဓိကခုနပြောတဲ့ဟိုပြင်းထန်တဲ့စိတ်တစ်ခုပေါ့အဲစိတ်တစ်ခုနဲ့ပေါင်းစပ်လိုက်မယ်ဆိုရင်ကိုတို့အသင်းကရွှေသင်းဖြစ်လာနိုင်ပါတယ်သူတို့ဟိုအရန်တော်တယ်အာချီကျူးပါတယ်ဟိုမြေပြီးတော့သူစိတ်ချက်တွေကိုလည်းချီကျူးတယ်စူးစမ်းအထုံးတွေကိုလည်းမဟုတ်ဘူးအတိမတ်ပြုတ်ပါတယ်အဲ့တော့ဟို fighting ပေါ့စပ်ပြီးစူးစမ်းတော့ပါဒီထက်မကဟိုအောင်မြင်မှုတွေအများကြီးစောင့်ကြိုနေမှာပါလို့နော်ဒီကလေးတွေဒီလိုမျိုးဟိုနေ့ဖြစ်လိုက်တဲ့အခါမှာကျွန်တော်တို့လူတွေပါပြည်သက်တွေပါစိတ်အကုန်လုံးပြောင်းလဲကုန်ကြတယ်လေအော်ငါတို့တိုင်းပြည်အတွက်ငါတို့ဒီကလေးတွေအတွက်ကိုငါတို့ဘယ်လိုမျိုးတွေဟလာကိုပတ်မှုပေးရမလဲလို့ဒီကလေးတွေပုံမှာငါတို့ဘယ်လိုဆန်းဆိုမျက်ရည်တောင်မှဝဲကြမျက်ရည်တောင်လဲကြရတဲ့အထိဖြစ်ကြတာကိုဗျာအထူးသဖြင့်ပြောချင်တယ်အဲကျွန်တော်တို့ရဲ့အကိုကြီးကိုကြည်လင်ပေါ့ဗျာနော်နောက်ပြီးတော့ကိုတန်းတို့အောင်နော်နောက်ကျန်တဲ့ကျွန်တော်တို့ရဲ့ဒီအသင်းအချုပ်သူများနဲ့အတူအသင်းရဲ့ coach ကနောက်အဲ့ဒီမှာရှိကြသောကျန်သောကျွန်တော်ဂူနီးများတွေရှိပါလိမ့်မယ်နာမည်တော့ကျွန်တော်မသိပါဘူးသို့သော်ညာလည်းအဲ့ဥဆောင်သူတစ်ဖွဲ့လုံးပေါ့ဗျာနော်အကောင်လုံးကိုလည်းကျေးဇူးအထူးတင်တယ်ဆက်လက်ပြီးတော့လည်းကိုကြည်လင်းနေနဲ့ထပ်မံပြီးတော့ဟလာဒီကလေးတွေနောက်ထပ်ထပ်ပြီးတော့တလွာချင်းထပ်မံမိုးထုတ်ပေးပါဦးလို့အဲကျွန်တော်ထုံးနေဖြစ်ပါတယ်ကိုကြည်လင်းရောကိုတန်းတို့ရောတမ်းပြည့်တွေကိုအားကစားသမားဘုရားမှာရောဟလာအသင်းရဲ့နီးပြအချုပ်အနေနဲ့ရောအသင်းအချုပ်သူအနေနဲ့ရောတာဝန်အင်မတန်ကြီးပါတယ်လို့နော်အဲ့ဒါလေးကိုအထူးပြောချင်ပါတယ်။ U23 ကိုထပ်တော့ဘယ်လိုပြောမလဲ။လောကထပ်ဆိုလဲလို့အမြဲအားပေးရဲ။အဲ့တော့အခုဒီချိန်ကဘာပြော U20 ရော U23 ရောဟိုဘောလုံးကရွှေခစ်ပြန်ရောက်ပြီလို့ထင်ပါတယ်။အားပေးစကားကတော့ဒီမြမမှမဟုတ်ပါဘူး။ဒီမြမတပီလုံးမှရှိရဲ့ဒီပြိသက်တွေအကုန်လုံးကဒီမြမလက်ရေးစေသိင်ရော U20 U23 နောက်အားလုံးပေါ့နော်။ဒီမြမဂုံဆောင်အားကစားသမားရဲ့အကုန်လုံးအမြဲရှုံးရှုံးနိုင်နိုင်အားပေးနေပါတယ်လို့ဟုတ်။ဒီ U23 ကစားနေတဲ့ဟာပေါ့နော်။အခုဆိုအုပ်စုပွဲရလဲအောင်ဝိုင်းပေါ့ဆီမီဖိုင်နယ်တက်တော့မယ်။ပြီးတော့ဒီအခုကစားတဲ့ဟာကျွန်တော်မြင်တဲ့အတိုင်းဆိုရင်ကျွန်တော်ယူတန်ဒီဘွဲကြည်ရတယ်ပြီးတော့ကျွန်တော်ကြည်ဘူးတမ냐မြန်မာဘွဲတွေမှာကစားတာအကောင်ဆုံးပဲကစားတဲ့ကစားသမားတွေကလည်းအရန်ကိုကြိုးစားတယ်ကျွန်တော်ဟိုနေ့ကကြည်ရတဲ့ဘွဲဆိုသူတို့တပွဲလုံးဟိုဘယ်လိုခေါ်မလဲလုံးဝမကြောက်ပါဘူးဟိုသူတို့အကောင်ဆုံးနိုင်ငံအတွက်စွမ်းဆောင်ပြီးတော့ကစားဝိုင်းပေါ့နော်အဲ့ဒါကြောင့်မလို့ဒီဟိုဟာကိုလည်းသူတို့ကိုလည်းဟိုဘယ်လိုခေါ်မလဲကျွန်တော်တို့ဒီပြည်သူတွေအကုန်လုံးကိုစားသူတို့စွမ်းနိုင်ဆုံးကစားဝိုင်းအတွက်ဟိုဟိုဘယ်လိုခေါ်မလဲကျေးဇူးတင်တယ်ပေါ့နော်ပြီးတော့သူတို့လည်းအရန်ချီးကျူးပါကျွန်တော်ခုဆိုလို့ရှိရင်အနုပညာမှုကောင်းငယ်ကိုကြည့်ရှုနေတဲ့ပရိသတ်တွေအတွက်လက်တလုံးမှာအနုပညာလှူရှားမှုတွေနောက်ပြီးတော့လက်တလုံးလူတွေရဲ့ဘဝမှာဖြစ်ပေါ်တတ်တဲ့အကြောင်းအရာတွေပေါ်မှာအနုပညာရှင်တွေရဲ့အမြင်တွေကိုတင်ဆက်သွားဖြစ်ပါတယ်။ဒါပြင်ပရိသတ်တွေချစ်ခင်နှစ်သက်အားပေးတဲ့အနုပညာရှင်တွေလက်တလုံးသူတို့ဘာတွေလုပ်နေလဲဘယ်လိုအကြောင်းအရာတွေမှာပါဝင်နေလဲဆိုတာကိုလည်းပြည့်ပြည့်စုံစုံသိပြီးပြီလို့ထင်ပါတယ်။အနုပညာမှုကောင်းငယ်အစီအစဉ်ကတော့ပရိသတ်တွေအတွက်အပတ်စဉ်တနင်္လာနေ့ကနေတောက်ချာနေ့တရှိနေပေးတာဖြစ်ပါတယ်။အကယ်၍ပရိသတ်တွေကိုယ်တိုင်ဝင်ရောက်ပြီးတော့ပါဝင်ဆွေးနွေးအကြံပေးလို့ရဆိုလို့ရှိရင်တော့ www.facebook.com/askyshow မှာ
ဝင်ရောက်ပြီးတော့အကြံပေးကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့မှအချိန်ပေးပြီးတော့အားပေးကြည့်ရှုရဲအနည်းပညာမူကောင်းငင်ချစ်ပရိသတ်တွေကိုကျေးဇူးအထူးပဲတင်ပါတယ်ရှင်